အာသနာတော်နှစ်2560ခုနှစ်ကောဇာတက္ကရာ1318ခုနှစ်ဩဂုတ်လ16ရက်မန္တိတိုက်ဒေသကြီးပြုံးလင်ခရိုင်ပြုံးလင်မြို့နယ်အောင်ချမ်းသာရွာဓမ္မသာအယသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇယတပါဓမ္မအောင်ကျောင်းတော်ကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည် ဝါတွင်ကာလဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌စင်ငယ်မျိုးပူမွားမိပါများနှင့်အမကြီးတော်အုံမြိုင်တို့အားယေရှုပြေတော်တင်းဤတော်အုံမြင့်လင်းရောင်သိကိုယ်ပိုင်အထက်တန်းကြောင့်မိသားစုတို့ဤအမတဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော် ဘဝအခြေအနေအစမပြေမှုများအကြောင်းတရားဒေသနာတော့လောကမှာလူတွေဟာအတွေ့အကြုံအမျိုးမျိုးကြုံတွေ့ကြတယ်။ကောင်းတဲ့အတွေ့အကြုံနေလည်းရှိတာပဲမကောင်းတဲ့အတွေ့အကြုံနေလည်းရှိတာ။ကောင်းတာလုပ်ရတဲ့နဲ့မကောင်းတာတွေဖြစ်နေတာလည်းရှိတယ်။မကောင်းတာတွေလုပ်ပြီးကောင်းတာတွေရနေတယ်လို့လည်းရှိတယ်။ဘဝရဲ့အတွေ့အကြုံအစမပြေမှုတွေဆိုတာလောကကြီးမှာရှိတယ်လို့အရာရာဟာကံနဲ့တင်သက်ဆိုင်တာမဟုတ်ဘဲနဲ့ဘဝချင်းအခြေအနေရရနဲ့လည်းသက်ဆိုင်တယ်လို့ပြောတယ်။ကောင်းလည်းကံမကောင်းလည်းကံလို့ကံတရားကိုရုပ်စွနေခြင်းဟာနေရာတိုင်းမှာတော့မမှန်ဘူးပေါ့။ မမှန်တတ်ဘူးအဲ့ဒါလို့ကံတရားကိုရုပ်စွနေခြင်းကြောင့်ကံတရားပေါ်မှာကောင်းတာလုပ်ရတဲ့နဲ့ကောင်းတာမဖြစ်ဘူးမကောင်းတာတွေဖြစ်ရင်ကံတရားပေါ်မှာယုံကြည်မှုလျော့ပါသွားတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေတွေ့ပြီးတော့လည်းပဲကံတရားပေါ်မှာယုံကြည်မှုတွေလျော့ပါသွားတယ်ကံဆိုတာအကြောင်းတစ်ခုအနေနဲ့သာမြတ်စွာဘုရားဟောတာဖြစ်တယ် ဘဝဆိုတာကိုကံကဖန်တီးတယ်ဆိုတော့မှတ်နေဘုရားရဲ့ဟောပြောချက်အရဘဝတစ်ခုရလာတာဟာအခြေခံအကြောင်းတရားကတော့ကံပဲဖြစ်တယ်သို့တော့ကံတစ်ခုတည်းလားလို့ဆိုတော့မဟုတ်ဘူးကံနဲ့တွဲဖက်ပြီးတော့ကိလေသာတွေကဘဝတစ်ခုကိုဥဆောင်ဖန်တီးသွားတာပဲဖြစ်တယ်ပေါ့ကိလေသာတွေရဲ့ဥဆောင်မှု ဘဝတစ်ခုရလာဖို့ကိုကြည့်ရမယ်ဆိုလို့ရှိရင်လူတယောက်ဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့ဒါတို့ကောင်းမကောင်းဆိုတာတွေဟာအခြေအနေအရလူတွေဟာမိမိတို့စိတ်ထဲမှာဖြစ်ပေါ်တဲ့အနေအထားတစ်ခုပေါ်မှာမူတည်ပြီးတော့ကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ် အဲ့လိုလုပ်တဲ့အခါမှာကိုယ့်ရဲ့ယဉ်နေနှလုံးထဲမှာကောင်းတာတွေလည်းစွမိဆောင်မိဖြစ်သွားတယ်မကောင်းတာတွေဆိုတာလည်းပဲစွမိဆောင်မိဖြစ်သွားတယ်အဲ့ဒီနေရာမှာဘဝတစ်ခုကိုဖန်တီးတော့မယ်ဆိုရင်ကံကြီးတက်တက်ဆိုရင်ကံတရားကကောင်းတာတွေလုံးလို့ရှိရင်ကောင်းတဲ့ကံအလှဲ့ကျုံတဲ့အခါမှာကောင်းတာကိုဖန်တီးလိုက်တယ်မကောင်းတဲ့ကံရဲ့အလှဲ့ကျုံတဲ့အခါမှာမကောင်းတဲ့ကံကိုဖန်တီးလိုက်တယ
ဘဝမှာဘယ်ကံကအလှဲ့ကြုံမယ်ဆိုတာမသိနိုင်ဘူးဘာနဲ့ဥပမာဒူတော်စင်ကနမ်းမျိုးစုံရေးထားတဲ့ပေါ်လုံးကလေးတွေကိုစက်ဝိုင်းထဲမှာထည့်ပြီးတော့လှဲတဲ့အခါမှာထီဖွင့်တဲ့အခါမှာကြည့်ပေါ့ပေါ်လုံးကြီးကနမ်းမျိုးစုံရေးထားပြီးတော့လှဲ့လိုက်တဲ့အခါမှာ ဘယ်လုံးထွက်လာမယ်ဘယ်ကနမ်းထွက်လာမယ်ဆိုတာကျွတ်တင်ပြောနိုင်လို့တရားဟုတ်ပေါ့အခွင့်သာတဲ့အလုံးကထွက်လာတာပဲအဲ့ဒီထွက်လာတဲ့အလုံးမှာပါတဲ့ကနမ်းကိုကောက်ချိတ်လိုက်ပြီးနောက်တစ်လုံးထပ်လဲနောက်တစ်လုံးထပ်လဲပြီးအဲ့ဒီကနမ်းနေနဲ့သွားပြီးတော့တိုက်ဆိုင်တဲ့အခါထိပေါက်တယ်လို့ပြောတယ်အဲ့ဒါလိုပဲလူတွေမှာကနမ်းမျိုးစုံရှိတယ်လို့ပဲကောင်းတာတွေလည်းလုပ်တယ်မကောင်းတာတွေလည
တေကနိခာရောက်လာပြီဆိုလို့ရှိရင်ကောင်းတဲ့ကံကအလဲကြံသလားမကောင်းတဲ့ကံကအလဲကြံမှာလားလို့ဆိုတာကြွတင်သတ်မှတ်ဖို့ရမိတ္တမခဲနေမသေးကြတဲ့လောကကြီးဘဝအခြေအနေဟာတေချခြင်းရေရာခြင်းမရှိဘူးလို့ဆိုလို့မသေးကြုံနဲ့မဟုတ်ဘူးအစင်မပြေမှုတွေအားလည်းဖြစ်တတ်တယ်အစင်မပြေမှုတွေနဲ့လည်းကြုံတတ်တယ် ဘဝရဲ့အနေထားကိုအဲ့လိုဖြစ်တယ်ဟုတ်ပြီကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေကံတရားကတော့သူကဘဝတစ်ခုကိုထုတ်လုပ်ဖို့ရအစဉ်သင်းဖြစ်နေပြီအဲ့လိုအစဉ်သင်းဖြစ်နေတဲ့အခါမှာသူရဲ့လမ်းကြောင်းပေးတာကတော့ဘသူကလမ်းကြောင်းပေးတုံးဆိုလို့ရှိရင်အဝိဇ္ဇာနဲ့တဏှာလို့ဆိုတဲ့ဒီနှစ်ခုကလမ်းကြောင်းပေးလိုက်တာ ကံတရားကဘဝတစ်ခုကိုထုတ်လုပ်ဖို့ရအတွက်ဝိုင်းဝန်းကူညီပေးတာကတော့အဝိဇ္ဇာနဲ့တဏှာတေကနိမှာမြင်ရတဲ့အာယုန်တစ်ခုပေါ်အမှန်မသိအောင်အမှန်တရားကိုဖုံးကွယ်ပေးလိုက်တာကအဝိဇ္ဇာဖုံးကွယ်ပေးလိုက်တဲ့အခါမှာအဲ့ဒီဖုံးကွယ်ပေးလိုက်တဲ့အမှန်ကိုမမြင်ရလို့ အကောင်းထင်မိသွားပြီတွေ့တာကတဏှာအဝိဇ္ဇာကြောင့်အမှန်မသိလိုက်ဘူးတဏှာကြောင့်တွေ့မိတွေ့ရတွေ့လိုက်တယ်အကောင်းနဲ့လို့ထင်လိုက်တယ်ဥပမာမယ်ငရဲကြမဲ့လူတယောက်ကိုတေကနိအချိန်မှာမိတော့ကြီးတွေကိုမြင်နေတယ်မိတော့ကြီးတွေကို သူရဲ့စိတ်ထဲမှာရွှေတောင်ကြီးကိုနေအောင်ဟတ်နေတယ်လို့ထင်ရွှေတောင်ကြီးတော့တွေ့ပြီလို့စိတ်ထဲမှာအောင်းမိတယ်တကယ်ကတော့မိတောင်ကြီးကိုမြင်တာရွှေတောင်ကြီးတွေ့ပြီလို့ဆိုတဲ့အခါမှာလူတွေရဲ့စိတ်သဘာဝအရရွှေဆိုတော့လူကျင်တာပေါ့လူကျင်တဲ့စိတ်ကဝင်လာတယ်အဲ့ဒီအချိန်မှာကံကနေတွန်းချလိုက်တဲ့အခါမှာရွှေတောင်ဆိုတဲ့ သူထင်တဲ့စီရောက်သွားတော့တကယ်တွေ့လိုက်တဲ့အခါကျတော့မိတော့ကြီးဖြစ်နေမိတော့ကြီးဖြစ်ပြီမိလောင်ခံရပြီပေါ့အဲ့ကျတော့နောက်ဆုံးလို့မရတော့ဘူးမိတော့ကြီးဖြစ်ပြီရွှေတောင်လို့ထင်ပြီးတော့လူချင်းစိတ်လေးဖြစ်လိုက်တဲ့အချိန်လေးမှာကံကနေတွန့်ပေါ်လာတယ်အဲ့တော့ငရဲမိတယ်ငရဲမိအရဲကြပြီငရဲမိလောင်ချမ်းမှုခံနေရတယ် ထူးထူးဆုလို့ဒီပေါ့နော်အဝိဇ္ဇာကမှန်တရားကိုဖုံးလွှမ်းနေဆိုတာမိထုတ်နဲ့ရွှေရောင်ကဆင်းဆင်းတူတာကိုတူတော့သူကမိထုတ်ဆိုတဲ့သဘာဝကိုရွှေရောင်နဲ့အလဲနဲ့လုပ်ပေးလိုက်တယ်လို့ဖြစ်သွားအဲ့ဒီမှာလူကျင်စိတ်ကဖြစ်သွားဘဝတစ်ခုပို့တယ်ဆိုတာအဲ့ဒီပုံစံနဲ့ပို့တာ အဝိဇ္ဇာရဲ့လှည့်စားမှုတဏှာရဲ့တွေ့တာမှုတွေအပေါ်မှာကံတရားကတွန့်ပို့လိုက်တာအဲ့ဒါကိုအဘိဓမ္မထသင်္ဃဟာကျမ်းမှာဒီအဘိဓမ္မသင်တဲ့ပုဂ္ဂိုလ်တွေဘဝတစ်ခုကုရဏနဲ့ပတ်သက်ပြီးရေးထားတာအဝိဇ္ဇာပရိခိတ်တေနာ တဏှာနုတ္တယမူလကေနသင်္ခါအဝိဇ္ဇာပရိခိတ်တေဝိတ္တယအဝိဇ္ဇာနုတ္တယပရိခိတ်တေတဏှာနုတ္တယမူလကေဟိသင်္ခါရေဟိသနိယပန္နာဆိုဘဝကုက္ကုံလေးကိုပြောထားတာရှင်းရှင်းလေးပဲတခြားကျမ်းနေမှာလည်းပဲအဲ့လိုပြောတာနော်အဝိဇ္ဇာကအမှန်မမြင်အောင်ဖုံးပေးတယ်တဏှာကအမှန်မမြင်သည့်အတွက်ကြောင့်အကောင်းထင်သွားတယ် အဲ့ဒီအချိန်မှာကံကနေပြီးတွန့်ပို့လိုက်တာကြောက်သွားရောဘဝတစ်ခုတည်းလို့ဆိုလို့ကောင်းတဲ့ဘုံဘဝကြတော့လည်းပဲဒီကောင်းတာတွေလွှမ်းမိုးလာတဲ့အခါကြတော့လည်းပဲဒီဘဝဆိုဘယ်ဘဝမှမကောင်းဘူးအကောင်းထင်တာကိုကလည်းပဲအဆိုးလိုပဲပြောမှာဒါကတော့မကောင်းတာကိုအကောင်းထင်အဲ့နတ်ပြည်ရောက်မဲ့ပုဂ္ဂိုလ်ကြတော့
nan bom bai ma ni di myesi de ma te a mu mu chei ma twet myin la de a ri twet myin la de chei ma tana chaung sait ka a ri bae ko nyet twa nyet twa lai de chei ni ma kan kan ni twon bo lai do bom bai ma ni de yau twa de da ro a kaung lo pyo kutu kan ye lwan mo mu ha de lo kaung de bae ko po pe lai to do a kaung lo po lai pe mae lo men naw tha ไอ้ก้าวเมสุดแล้วบงยောက်ပြီးတော့ก้าวหน้าတွေကိုမစွန့်နိုင်မခွာရက်ဖြစ်ပြီးနောက်တစ်ခါတေအောင်တော်လို့ဆိုတဲ့သဘောမျိုးနဲ့ပို့လိုက်တဲ့သဘောပဲဖြစ်တယ်တေရအောင်မှာတော့တေချတယ်နတ်တေချတော့ก้าวหน้าတွေနဲ့ရွေတွေ့တဲ့အခါကျတော့မခွဲခြင်းမခွာခြင်းနဲ့မခွဲခြင်းမဲ့နဲ့ခွဲရတယ်ဆိုတယ်ပြီးဧဟိဝိပယောဂဒုက္ခကိုအလူးလဲခံစားရတယ်နတ်ပြည်ချက်။ဘာကြောင့်လဲဆိုရင်ချမ်းသာဒုက္ခအလွန်ကြီးမားတာ။လွန်ကြီးမားတာ။အလွန်ကြီးမားတဲ့ချမ်းသာဒုက္ခကိုခံစားနေရတာခံစားလို့မှအာမရခင်ခွဲချလိုက်တာ။အဲ့ဒါပြည့်ဟိဝိပယောဂဒုက္ခဖြစ်တယ်။နော်။ခုနကမကောင်းတဲ့စီပို့တဲ့အခါကျတော့မကောင်းမှန်းသိအောင်တော့အပိယိဟိတံပြောကဒုက္ခမကြိုက်တာတွေနဲ့တွန့်ပို့ခံရ။ဒီသဘောတွေဟာကံနဲ့ကိလေသာပေါင်းဆက်ပြီးတော့ဘဝတစ်ခုကိုဖန်တီးနေတယ်ဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမမှာအဲ့လိုသဘောပေါ့။အဲ့ဒါဘယ်သူနဲ့ပတ်သက်လဲလို့ဆိုရင်ဘယ်သူမပြုတ်မိမိမှုကိုယ့်ရဲ့အလေးအကျင့်အတိုင်းဒီအာယုန်နေဒီထဟမှုတွေစိတ်ညွတ်မှုတွေဟာကိုယ့်ရဲ့အလေးချင်းနဲ့သက်ဆိုင်ကိုယ့်ရဲ့အလေးချင်းမှုတွေနဲ့သက်ဆိုင်အဲ့ဓာတွေနဲ့စိတ်ညွတ်ရာဖြစ်သွားတတ်တယ်ပေါ့ပုရုဇဉ်ဆိုတာအဝိဒံမမတိချမရေရဘူးလို့ပြောတယ်ပုရုဇဉ်ဘဝဆိုတာမတိချမရေရတဲ့အနေအထားမျိုးဒါကြောင့်မို့ဝိနိပါဒဓမ္မောတဲ့စာပေကျမ်းကမှတုံးတဲ့စကားလုံးဝိနိပါဒဆိုတာဝိနိပါဒဝိဆိုတာကိုယ်ဆန္ဒဘာတစ်ခုမှမပါပဲနဲ့ကိုယ်ဖြစ်ချင်တာမဟုတ်ဘဲနဲ့နိပါဒဖြစ်ချင်ရာဖြစ်သွားတဲ့အနေအထားမျိုးအခြေအနေဇိုးတစ်ခုဖော်ထုတ်တာဝိနိပါဒသောတပန်ဖြစ်သွားရင်တော့အဝိနိပါဒဓမ္မောအဲ့ဒါမျိုးမဟုတ်တော့ဘူးတဲ့ချင်းနေစုဇိုးတစ်ခုရှောင်လွဲသွားနိုင်ပြီဝိနိပါဒဓမ္မဘေးကြီးမရှိတော့ဘူးလေရီဆရာတော်ကြီးတို့ရေးတဲ့ဒီပဏိထဲမှာပုထုဇဉ်ရဲ့အဖြစ်ကိုရေးတဲ့အခါမှာဝိနိပါဒဘေးဆိုတာအဲ့ဒါပြောတာဘဝမှာကိုဖြစ်ချင်ရဖြစ်သွားဥပမာမေကောသလမင်းကြီးရဲ့မန္လိကမိဘရာဆိုတာအဲ့ဒါလိမ္မာရေးချရှိတယ်။သူကပန်းဝရင်မှာအလုပ်လုပ်ကြတယ်။ပန်းမင်းဆိုင်ပြိုးတဲ့ပန်းမင်းဆိုင်ပြိုးပြီးစီးပွားရှာတဲ့မိသားစုကမွေးလာတဲ့မျိုးသမီးတူပဲ။ရှုပ်စင်းကလည်းခက်ချမ်းညမ်း။နော်။သို့တော့သူ့မှာဘာတော်ရုံးဆိုတော့တက်လက်ချက်ချာအကင်းပါတယ်တွက်လက်ချက်ချာတယ်ရုပ်ကတော့မလှဘူးလို့ဆိုပါတော့ရုပ်မလှဘူးလောက်ကင်စားတော့ရတယ်လေပဲပန်းဝရင်မှာပတ်မင်းဆိုင်ပြိုးပြီးတော့ပတ်မွင့်ရောင်းတဲ့အလုပ်ကိုလုပ်တယ်သူ့ရဲ့အကြီးချင်းကတော့တွက်လက်ချက်ချာကောသရမင်းကြီးကအဇဒတမင်းနဲ့စစ်ဖြစ်လို့စစ်တိုက်ရာကနေဖျို့ဖျဲနဲ့မြင်းစီပြီးထွက်ပြေးလာခဲ့ရတဲ့အခါမျိုးရှိတယ်အဲ့ဒီခါမျိုးမှာစစ်တပ်နဲ့ကွဲပြီးသူတယောက်တည်းထွက်ပြေးလာတာအလွတ်ပြေးလာတဲ့အချိန်မှာမထင်မှတ်ပဲသူတို့ပန်းဥယျာဉ်နဲ့ရောက်လာသူတို့ပန်းဆိုင်ဖြိုးတဲ့ဥယျာဉ်ခြံနဲ့ရောက်လာမဏိကမိဖုရားကဘယင်မှန်းသိလိုက်တယ်သို့တော့သူဟာဘယင်ကြီးလာတယ်ဆိုရင်သူဝရရားရလုပ်မယ်လို့ဆိုမြင်းကိုရှေ့ကနေဖမ်းဆွဲပြီးတော့ဘေးကြီးကိုအကူကြီးတွေပေးတယ်
တော့ရေကန်းနေနေရာထိုင်နေနေပေးတယ်အမောပြေဖို့ရတယ်လုတ်ပေးဝေဝဲဆာလုတ်ပေးတယ်ဆိုတော့အဲ့ဒီသွက်လက်ချက်ချတဲ့ဝတရားခြေပြုံနဲ့ပြုံပြုံရှင်ရှင်နဲ့လုတ်တတ်တယ်ကြောက်ရွံ့တဲ့သဘောမရှိပဲနဲ့အဲ့လိုလုတ်တာကိုဘုရင်ကြီးကသဘောကြပြီးနတ်တော်ခေါ်သွားတာမန္တိကာဆင်းရဲသူမှာသာသမီးပဲ ဘုရင်ကြီးအမားတွေကိုလည်းရှောက်ရဲတယ်သူကပြောရဲတယ်တယောက်ကရဲ့အိမ်မက်ဆက်ချောင်းမျိုးမက်တုံးကကောသရမင်းကြီးဟာပုံနာတွေရေရရချေဖို့ပြောတယ်နီလန်းနေနဲ့တကယ်လုံးတော်မလို့ကိုယ့်ရဲ့အသက်အနည်းရဲ့ဖြစ်ပြီးဆိုကြောက်တော့ပေါ့ကြောက်တော့ရေရရချင်း တော်ဝါရီကိုတတ်ပြီးရစ်ပူဇော်ပြီးရေရဟချေကိုလုပ်တယ်အဲ့ဒီခက်ကအယူသီးမှုတွေပေါ့အဲ့ဒီမှာမန္တိကာကကက်တင်လိုက်တာပဲဆိုတယ်ရသော်ဘုရားကိုမေးပါဖះနဲ့တလောက်ရင်းနှီးနေတာဘာဖြစ်လို့ပုံနာတွေမေးတယ်လဲဘုရင်ကြီးကိုမရအရဖះစီပို့ရသော်ဘုရားနဲ့တွေ့တဲ့ကမေးတော့ရသော်ဘုရားဒီအိမ်မက်တွေဟာတဲ့ပုပ္ပနမိတ်အနေနဲ့မက်ပေမယ်လို့တင်မင်းကြီးရဲ့ လက်ထက်မှာမဖြစ်ဘူးနောင်ဖြစ်လာနိုင်တဲ့အနေထားတွေကိုจุดတင်မဲ့ချင်းတာဖြစ်တယ်ဆိုတာကိုတခုချင်းတခုချင်းရှင်းပြလိုက်တော့သူ့ရေရရာခြေတဲ့လုပ်ငန်းကြီးကိုဆွတ်လွတ်လိုက်တယ်တတော်ဝါဒီများစွာတတ်ပြီးရေရရာခြေမဲ့အလုပ်ကိုဆွတ်လွတ်လိုက်စက်ရီဖိုက်လို့ခေါ်တယ်တာတတ်ရစ်စွာဂနေတိကျန်နေသေးတယ်အဲ့ဒါတားကောင်းနေတတ်ပြီးရစ်ပူဇော်တယ်ဆိုဖြစ်တယ် အဲ့ဒါတွေနဲ့လုံးနေပူဇော်တယ်ဆိုတဲ့အလုပ်ကိုလုပ်ကြအဲ့လိုပြီးတော့ကောသရမင်းကြီးဟာပြည်သူပြည်သားတွေနဲ့ပြိုင်ပြီးတော့အလှကြီးပေးတဲ့အခါမှာဖင်ကြီးအနိုင်ရအောင်အကြံကောင်းဉာဏ်ကောင်းတွေကိုပေးတာမဏိကမေးပြရားပဲဖြစ်တယ်ပေါ့အသရိတအလှကြီးကိုပြည်သူတွေတုံ့ပြန်ပြီးတော့မရှင်နိုင်တော့ ဘုရင်မှာရှိတဲ့စင်နေမြင်းနေစင်နေနဲ့ဘုရင်နေသာသုံးနိုင်တဲ့ပစ္စည်းတွေကိုသုံးပြုပြီးတော့အလှဝဲကြီးကိုကျင်းပလိုက်တာပြည်သူတွေဟာရှုံးပေးသွားတယ်ဒါလဲစီစဉ်တာမသူတော့ဆိုရင်မဏိကမေးပြအဲ့ဒါလိုလိမ္မာပတ်နတ်တဲ့မေးပြကြီးဟာ အမားတစ်ခုသူကျွလင့်မှုပြီးတော့ဘုရင်ကြီးကိုလှည့်စားခဲ့တယ်အဲ့ဒါအတွက်သူကယူကျုံးမရစိတ်မကောင်းဖြစ်ပြီးတေသွားတဲ့အခါကျတော့အဲ့ဒါကြီးကစိတ်ကိုလွှမ်းမိုးနေတယ်အဲ့ဒီနှလုံးမသားရမှုလို့ဆိုတဲ့သူကသူအရှက်ရတဲ့အလုပ်ကိစ္စကြီးတစ်ခုကိုသူလုံးမိတာကြောင့်မို့လို့ နောင်တချီးစွာရပြီအဲ့ဒီစိတ်နဲ့ပဲတည်ဆုံးသွားတဲ့အခါမှာစိတ်နှလုံးကဒီမွှင်လန်းမဲ့နဲ့တည်သွားတဲ့အခါမှာအဝိဇ္ဇင်းရဲ့ကြာသွားတယ်သို့သောသူလုံးတဲ့အကုသို့ဟာပရိသေရေကျိုးပေးဖို့အခွင့်သားသွားပြီမဲ့လို့ သူ့ရဲ့အရှိန်ဟွာကသိပြီးတော့မကြည်ဘူးကောင်းတာတွေလှုပ်ထားတဲ့အရှိန်ဟွာတွေကအများကြီးဒါကြောင့်မို့ကုသိုလ်ကံတွေကနောက်ကျသွားသည့်အတွက်ကြောင့်အဲ့ဒီအကုသိုလ်ရဲ့လွှမ်းမိုးမှုကြောင့်သူအဝိဇ္ဇင်းရဲ့ကျသွားတယ်သို့တော့လူအသက်လူအရေးအတွက်နဲ့တွက်လိုက်တပတ်ဖယ်ကြတယ်တပတ်လေးပြည့်ရောကံဆိုတာအရှိန်ကုန်သွားရင် သူလုံငန်းပြီးသွားတာပဲလေသူအရှင်ကုန်သွားတာနဲ့တပြိုင်တည်းကုသိုလ်ကံတွေကအခွင့်ရလာပြီအခွင့်ရလာပီးဆွတ်တင်သွားတယ်တောင်းရင်တန်တပ်ပြေရောက်သွားတယ်သူဆိုတော့နော်အဲ့တော့ဘဝတစ်ခုအခုလို့စုံကြီးဆန်းကြီးဖြစ်နေတာအစဉ်ပြေတာရှိသလိုအစဉ်မပြေတာတွေလည်းရှိတယ်ဘဝမှာ ဘယ်သူမှထားပါအစဉ်ပြေနေတာလို့မရှိဘူး။မြတ်စွာဘုရားတောင်မှအစဉ်မပြေတဲ့အခါရှိတယ်။ဆွမ်းမစားရတဲ့အခါရှိတယ်။မကောင်းတဲ့အစားအစာတွေနဲ့မျက်တာနေရတဲ့အခါမျိုးရှိတယ်။
လူတို့ရဲ့ချင်းညိုလေးစားမှုကြိုးစုံမှုကိုခံရတဲ့အခါရှိတယ်လို့ကျုံတဲ့လူတွေရဲ့ဆယ်ရည်တိုင်းထွားမှုချင်းချောက်ခံရမှုဆိုတာတွေလည်းပဲကျုံရတာ။ရသော်ဗျာကိုယ်တိုင်ကိုပဲအစင်မပြေမှုတွေနဲ့ဘဝမှာကျုံတွေ့ရ။အဲ့ဒီအစင်မပြေမှုတွေဟာဘဝကပေးတဲ့ဖန်တီးတဲ့ဒုက္ခတွေဒါဖြစ်လို့ ပါနဲ့ဖြတ်ကျော်တော့ဆိုတိခဏ်ချင်းခွင့်လွှတ်ခြင်းနဲ့ပဲဖြတ်ကျော်တခါတော့ကမြတ်စွာဘုရားမိန့်ကြားခဲ့တဲ့စကားလေးဟာခွန်ကြီးတို့တွေမှတ်သားပြီးတော့လိုက်နာစရာကောင်းတာအဟံနာဂောဝတ္တင်္ဂမိစပ္ပတောပဋိတံတရအတိဝါကြံတိတိခိတံဒုတ်တိလောဟိဘောဇနောဆိုတဲ့ကငါဟာစစ်ပွဲဝင်တဲ့ ဆင်းရဲနာရှေ့တန်းမှာဒီရှေ့တန်းကထွက်ပြီးတော့တိုက်ရတဲ့ဆင်မြောင်ကြီးလိုပဲစစ်ပွဲမှာရှေ့တန်းကနေပြီးတော့ထွက်ရတဲ့ဆင်မြောင်ကြီးလိုပဲစပတ်တော်ပဋိတန်တရာဟောတိကနေပြစ်လိုက်တဲ့မြားတန်တွေလန်တွေမြားတွေအဝေးကပြစ်လိုက်တဲ့အရာတွေဟာဆင်းရဲကိုယ်ပေါ်မှာလာကြပါလေအများကြီးပဲ ဆင်းရဲခန္ဓာကိုယ်ပေါ်မှာလာဆိုင်တယ်အဟံနာဂောဝတ္တင်္ဂမိစပ္ပတောပဋိတံတရံအဲ့ဒီလိုခန္ဓာကိုယ်ပေါ်ရောက်ရှိလာတဲ့စုဝင်လာတဲ့၄တံများတာအဲ့ဒါတွေကိုသိခံတယ်အောင်ဤသိခံပြီးလောဘမဲ့အလုပ်ကိုဆက်လုပ်တယ်နောက်မဆုံးဘူးအတိဝါကြံတိတိခိတ္တံ လူတွေရဲ့စော်ကားမော်ကားပြောဆိုတဲ့စကားတွေကိုငါသိခံတယ်သိခံမယ်။ဘာကြောင့်လို့ဆိုရင်ဒုတ်တိလောဟိဘဟုဇနော။လောကလူများစုကကိုကျင့်တရားမကောင်းကြဘူး။ကိုကျင့်တရားမကောင်းတဲ့လူတွေချားတယ်မှာသိခံခြင်းမှာတပါးတခြားလုပ်ဆရာမရှိဘူး။အောင်ဤသိခံနေစစ်တိုက်နေတယ်ဆိုတာဟာပတ်မွေ့နဲ့ပေါက်ခံရတာမဟုတ်ဘူး။ လက်နဲ့ထုခံရမှာဖြစ်တယ်အဲ့ဒီလိုရှေးခေတ်ကလေးများနဲ့ပြစ်တယ်လှန်တို့လှန်ရှည်တွေနဲ့လှန်ပြစ်တယ်ကိုယ်စီကြားရောက်လာတဲ့ဟာတွေကိုဆင်မြောင်ကြီးကကြံ့ကြံ့ခံပြီးတော့အတင်းရှေ့ကိုတိုးဖွဲ့ပြီးတော့အောင်းမွေးရအောင်တိုက်သွားတာမြတ်မသမိုင်းမှာကြည့်မယ်ဆိုရင်ဒါထင်ရှားတဲ့ဟာတွေပေါ့နော်မင်းရဲ့ကြော်စွာတို့ဆိုရင် ဆင်းကိုအရက်တိုက်ပြီးချုံနဲ့ဖွင့်ပြီးတော့အတင်းရန်သူစစ်တပ်တဲကိုအတင်းထိုးဝင်တာစစ်ကြုံသွားတယ်နောက်ကလိုက်တဲ့လူတွေကမှမိတာစစ်ကြုံသွားတယ်စစ်ကြုံသွားတဲ့အခါမှာစစ်ဦးကိုတော့သူကတွန့်တောင်းလုံးနိုင်တယ်ဒါပေမဲ့လို့သူတို့ဦးတဲ့ဆိုတဲ့အခါရန်သူတွေကဝိုင်းနေပြီးစစ်ကြုံလာတဲ့အခါမှာသူ ပေါင်ကိုထိသွားတယ်တန်ရာတစ်ခုရသွားတယ်ရသွားတော့ဆင်ကနေဆင်းပြီးတော့တော်တယ်မှာပုံးတာပေါ့အပုံးကလည်းဘလောက်ကောင်းလို့ဆိုရှာလုံးတွေ့ဦးတယ်တော်တယ်နင်းပြီးတော့ရှာအဲ့ဒါမှအပုံးကောင်းအဲ့ဒါကိုကျိုးနဲ့ပတ်ပြီးရှာတဲ့ခါမှသူတွေ့တယ်အသက်ကလည်းငယ်ငယ်လေးရှိသေးတယ်18နှစ်သားအေးမင်းရဲ့ကြော်စွာဆိုတာ ဘကိုဟန်တာပရိတိုက်ပွဲမှာသူဟာအရှင်ဖန်းခံလိုက်ရရှင်ဖန်းခံလိုက်ရပြီမဲ့လို့စိတ်ဓာတ်ကအမတမ်းပြင်းထန်တယ်ပေါ့နော်နောက်ဆုံးတော့တေရန်ပေးခံလိုက်ရတာပေါ့သူကမမချသည့်အတွက်ကြောင့်တေရန်ပေးခံအကယ်၍သူမှန်ချလိုက်မယ်ဆိုရင်သူကအတ္တခံမှာမဟုတ်ဘူးသို့တော့မင်းသားတွေဆိုတာမမနာအလွန်ကြီးတယ် သူစီမှာအញ្ញံခံရမှာတဲ့တေတာကောင်းနေဆိုပြီးအသိခံတာအဲ့ဒါလို့မြတ်စွာဘုရားကလည်းအခုလောကလူတွေဟာပြောကြရင်ပြောဆိုကြရင်ဆိုသူတို့စိတ်ထဲရတွေလောက်ကြတာဖြစ်သိခံခြင်းမှတပါအချားမရှိဘူးလို့အတိဝါကြံတိတိခိတံဒုတ်တိနောဟိဘုဇနောဆေမြောင်ကြီးလိုပဲငါသိခံတယ်ဘာပဲပြောပြော
သူတို့ပြောတဲ့နောက်မှာစိတ်ကလိုက်ပြီးတော့မယဉ်ရိုင်ဘူးလို့ဆိုလို့တယ်။တိခါနဲ့ဆိုတာဟာခေါင်းထဲမှာမှတ်မထားတာ။မှတ်မထားဘူး။ကိုလုံးရမယ်အလုပ်ပဲလုပ်တယ်။လောကလူတွေကကိုယ်အပြစ်ပြောခံလိုက်ရလို့ရှိရင်စိတ်တက်ကတစ်မျိုးပြောင်းသွားတယ်။ချိန်မှန်လိုက်ရင်စိတ်ကတစ်မျိုး။ကဲရလိုက်ရင်စိတ်ကတစ်မျိုးဖြစ်သွားတယ်။ ရသဗျာကတော့ချိန်မှန်ရင်ကဲရခြင်းဆိုတာကိုအလင်းကောင်းတဲ့မှာမထည့်ဘူးမရည်တွက်ဘူးလှုပ်တဲ့လှုပ်ထိုက်တဲ့လှုပ်ရမယ့်အလုပ်ကိုပဲဆက်လုပ်တယ်အဲ့ဒါတိခဏ်ခြင်းပဲတိခဏ်ခြင်းဆိုတာကိုယ်စိတ်မူလအခြေအနေကိုမပြတ်အောင်ထိန်းနိုင်တာစွန့်ရည်တတိတမျိုးကိုခေါ်တယ်ခန္တီဆိုတာစွန့်ရည်တတိတမျိုးပဲဘာစွန့်ရည်တတိတုံးဆိုလို့ရှိရင် ညောက်ပြောလို့လဲစိတ်တက်ကြွမသွားဘူး၆ပြောလို့လဲကြောက်လန့်မသွားဘူးကဲရလို့လဲစိတ်မဆဲဘူးချိန်မှန်းလို့လဲဝမ်းမသာဘူးစိတ်ထက်တည်ငြိမ်ပြီးကိုယ်လုံးရဲ့အလုပ်ကိုလုပ်သွားတာစိတ်ရဲ့အပြောင်းအလဲကိုမရှိအောင်ထိန်းနိုင်တာခန္တီလို့ခေါ်တယ်နော်စိတ်ပြောင်းလဲမသွားတဲ့သဘောဆိုလို့လေ ရသဗျာကအတိဝါကြံတိတိခိတံစုံစားတဲ့စကားတွေကိုငါသိခံတယ်ငါစိတ်ထဲမှာဘာမှမဖြစ်ဘူးငါလုံးတဲ့နာလုံးမယ်ဒီသဘောပဲအဲ့ဒါလို့ဘဝမှာအဆင်မပြေမှုဆိုတာတွေကိုသိခံခြင်းနဲ့ကြော်ဖြတ်ခဲ့တယ်လူတွေဆိုတာဟာဘဝဘေးဆိုတာ ဘဝဆိုတာအချိန်နှီးအမျိုးမျိုးရှိတယ်ဒီပတ်ဝန်းကျင်ကောင်းတဲ့ကြုံတွေ့တဲ့ဘဝလည်းရှိတယ်ပတ်ဝန်းကျင်မကောင်းတဲ့ဘဝလည်းမျိုးစုံကြုံရတယ်ဥပမာပဲဖုန်းကြီးတို့ကိုယ့်ဘဝကိုကိုကြည့်မယ်ဆိုရင်တောရတရွာကိုမွေးတယ်ဟုတ်ပြီတောရမှာမွေးတယ်အဲ့ဒီတောရမှာလူဖြစ်မလို့ကျန်းကအရှင်သေးတယ်ဒုတိယကမ္ဘာစစ်ကြီးဖြစ်လာ ဒုတိယကမ္ဘာစစ်ကြီးဖြစ်လာတဲ့အခါကျတော့ကမ္ဘာစစ်ဖြစ်ပြီဆိုတဲ့အုပ်ချုပ်ရေးအရန်တွေကပျက်စီးလာပြီပျက်စီးလာတော့မကောင်းတဲ့လူတွေကတောမီးလောင်တောချောင်လက်ကမောင်းခတ်တယ်ဆိုတာတော့တောချောင်လူဟာတွေကအများကြီးပဲဒုက္ခပေးဖို့လူတွေဟာလူလူချင်းဒုက္ခပေးဖို့လူတွေကအများကြီးဖြစ်လာတယ်အဲ့တော့အိတ်ကောင်းချင်းမအေးရဘူးငယ်ငယ်တွေကပုန်းအေးရတယ် နော်ကိုယ်အိမ်မောကိုအိမ်ရတာမဟုတ်ဘူးရမယံခနွားထားတဲ့ပင်မောစင်မောပုံအိမ်ရတယ်ကောင်းယူထားတဲ့ပုံမှာပုံအိမ်ရတယ်လေကားနဲ့ထောင်တက်ထောင်တက်ပြီးတော့အဲ့ဒီပုံမှာပုံအိမ်ရတယ်အဲ့တော့ကိုရီးယားထဲတော့မဟုတ်ဘူးပေါ့မိဘတွေနဲ့ပုံချောင်းဆိုးကျင်လို့လည်းမဆိုးရဘူးအတန်တိတ်ပြီးတော့လူကိုဖြောက်ပြီးတော့နေကြတယ်မထင်မှတ်တဲ့နေရာတွေမှာအိမ်ရ ချခါမျိုးတွေရှိနောက်တစ်ခါကောင်းကင်ယံကလေရင်နေဘုံကျဲတယ်အဝေးကနေလှမ်းပစ်တယ်လှမ်းပစ်တဲ့အမြောင်ကြီးတွေပါတယ်လက်ကြလာတတိုင်းတိုင်းတတိုင်းတိုင်းအဲ့ဒီထဲမှာမီးလောင်လို့ပါသွားတာတွေလည်းရှိတယ်မြို့ထဲရွာတယ်ရွာထဲမှာမနေရတဲ့အခါတော်ထဲထွက်ပြီးတော့လုံကျုံမဲထင်တဲ့နေရာပုံရရတာတော်ထဲမှာ မွေမကြောက်ဖားမကြောက်အဲ့မှာတော်ထဲမှာပုံအိမ်ရတဲ့အခါမျိုးတွေလည်းရှိခဲ့တယ်အဲ့ဒါတွေကိုကံလို့ဆိုပြီးတော့ပြောလို့လည်းမရဘူးဘဝတစ်ခုရလာပြီဆိုရင်အစဉ်ပြေတဲ့အခါရှိတယ်အစဉ်မပြေတဲ့အခါရှိတယ်အဲ့တော့ကိုဖြစ်တဲ့အချိန်ကာလကကာလဝိပတ္တိလို့ဆိုရင်ကုသိုလ်ကံရှိအောင်တော့အကျိုးမပေးနိုင်ဘူးเนาะ ဒါကြောင့်ဩဃတဆိုတဲ့ထဲမှာဝိပတ္တိတရား၄ပါးလို့ဆူတောင်းညာတမတ္တိနဲ့ပြည့်စုံပြီးဝိပတ္တိတရား၄ပါးဝိပတ္တိတရား၄ပါးဆိုတာပျက်စီးမှုအခြေအနေမကောင်းတဲ့အခြေအနေ၄ရပ်ကိုဆိုလို့ကာလဝိပတ္တိခေမကောင်းတာကြီးပွားတိုးတက်ဖို့ခေမကောင်းဘူးစစ်ပြေးဒုက္ခဖြစ်နေရတယ် တခြားသဘာဝပေးရနေခံနေရတယ်အဲ့လိုအချိန်ကမျိုးတွေအမှန်ဒုတိယကမ္ဘာစစ်ဖြစ်တယ်ဆိုရင်ဒုတိယကမ္ဘာစစ်စင်ပြီး
အတောက်ခံရတဲ့နေရာတွေဆိုလို့ရှိရင်ဘုံကျဲလို့ကိုနေရာကိုမနေနိုင်ဘူးဘုံကျဲတဲ့ထဲတည်တယ်လူတည်ထွက်ပြေးတယ်လူပြေးအဲ့ဒီလူခစင်ကလေးအဖြစ်နေတယ်အချိန်ကာလဝိပတ္တိလို့ခေါ်ကာလဝိပတ္တိအချိန်မှာကုသိုလ်ကံကမကယ်နိုင်ဘူးကုသိုလ်ကံရှိလဲအကျိုးမပေးဘူးတဲ့ကာလဝိပတ္တိဖြစ်အဲ့ဒီအချိန်မှာအကုသိုလ်တွေကတောမေးလောင်တော့တောကြောင့်လက်ကမောင်းခတ်ဆွဲတယ်အကုသိုလ်တွေကကြိုးပေးလ
ဘဝ ဆုံးရှုံး သွားတဲ့ လူတွေ ရှိတယ် အများကြီး နော် ကာလဝိပတ္တိ လို့ ခေါ်တယ် နောက်တစ်ခု ကတော့ ဥပတိ ဝိပတ္တိ ရုပ်အဆင်း ပြည့်ယွင်းနေတယ် ရစီကန်းနေတယ် သုံးမုံ ခြေထောက် ကျိုးနေတယ် ဘဝ မှာ မပြည့်မစုံ တစ်ခု ဖြစ်လာတယ် ဆိုရင် ဥပတိ ဝိပတ္တိ လို့ သူ ဟာ ဘယင်း သား ဖြစ် ပေမဲ့ လို့ မျက်စိ တစ်ဖက် ကန်းနေရင် မင်း မဖြစ် တော့ ကျေလို့ဆုံးလို့ပါတော့နော်လက်ကျိုးချီကျိုးဖြစ်နေလဲသူ့ကိုဘယ်သူကမှမင်းမမြောက်တော့ဘူးအဲ့ဒါဥပတိဝိပတ္တိဘယင်းသားဖြစ်နေပြီမဲ့လို့ကန္တရာကဘယင်းဖြစ်အောင်လုပ်မပေးနိုင်တော့ကုသကလုံးမပေးနိုင်တော့ဘူးဥပတိဝိပတ္တိရုပ်အဆင်းအင်္ဂါရဲ့ချိုးယွင်းပျက်စီးမှုအဲ့လိုဆိုရကတိဝိပတ္တိဆိုတာကြတော့မကောင်းတဲ့ကတိကိုရောက် ဥပမာမဲ့လောကမှာဖျားပွင့်နေတယ်ဖျားပွင့်နေတဲ့အချိန်မှာလူတယောက်ဟာဖျားဝေဖျားနဲ့ဝေတရားတဲ့ဝေတဲ့နေရာမှာရောက်နေတယ်အတိညာဘယ်လိုပဲရှိရှိတရားသာမကြားရလို့တောတဘာမဖြစ်နိုင်တဲ့လူတွေအများကြီးဖြစ်သွားတရားတို့မရတဲ့ပုဂ္ဂိုလ်တွေဖြစ်သွားကတိဝိပတ္တိလို့ဆိုတဲ့တရိစ္ဆာန်ဘဝပြိတ္တာဘဝအတူတကယ်နားမရှိတဲ့နားချဖို့ရုပ်မရှိတဲ့ အဲ့လိုဘာပြမပုံလို့ရောက်နေတယ်ဆိုရင်ဘုရားပွင့်ပြီးတရားဟောနေတာသူ့အတွက်တော့ဘာမှအချိုးခံစားမှုမရဘူးအဲ့လိုမျိုးကိုဂတိဝိပတ္တိလို့ခေါ်တယ်ဩကတာထဲမှာပါတယ်ယက်ဖြစ်ရှိပါဆိုဂတိဝိပတ္တိဖြစ်ယက်ဖြစ်ရှိပါအယက်ဖြစ်တဲ့အခြေအနေတစ်ခုဟာအခွင့်အရေးမသားတဲ့တရားရုမရနိုင်တဲ့အသိဉာဏ်မဖြစ်နိုင်တဲ့ဘဝမျိုးတွေလို့ဆိုလို့ နောက်တစ်ခုကတော့ပယောကဝိပတ္တိလို့ခေါ်တယ်ပယောကဆိုတာလုံလဝီရိယကိုပြောတာလုံလဝီရိယလုံးတင်ရဲ့တန်းနဲ့မလုံဘူးဆိုပါစို့မိဘကလည်းပစ္စည်းတတ်နိုင်တယ်ကြောင်ကောင်းကောင်းနဲ့ထားတယ်စာကျိုးစာရကျိုးစာပြီးတော့မတင်ဘူးကြောင်းကြီးပဲလစ်နေတယ်ဆိုရလို့ကပွဲလည်းမရဘူးစာလည်းမတတ်ဘူးနော်ပယောကဝိပတ္တိ လုံးတင်လှုပ်ထိုက်တာတွေမလှုပ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့လုံးလဝီရိယချုံငဲ့သွားလို့ရှိရင်အောင်မြင်ကြည့်ဖို့မှုတွေချုံငဲ့သွားတယ်အဲ့ဒါကိုဝိပတ္တိ၄ပါလို့ဝိပတ္တိတရား၄ပါမှာလုကိယပါလို့ဤလို့ဆူတောင်းနေတာကိုယ်ရင်လုံးမဲ့အလုပ်ကိုလှုပ်ဖို့လို့တယ်ပေါ့ဒါတွေဟာကုသကံအကျိုးမပေးနိုင်မနဲ့အကုသကံဟာအကျိုးပေးသွားနိုင်တဲ့အနေအထားမျိုးတွေအဲ့တော့ ကတိဝိပတ္တိဆိုတဲ့မကောင်းတဲ့ကတိမရောက်ဖို့ဥပရိဝိပတ္တိဆိုတဲ့ကိုယ်ကာယရုပ်ဆင်းအင်္ဂါချိုးယမှုကာလဝိပတ္တိဆိုတဲ့အချိန်ဇိုးနဲ့မကြုံရမှုအဲ့ဒါတွေကတော့ဆူတောင်းနေဆိုတာတဘာဝကြာသေးတယ်ပယောကဝိပတ္တိဆိုတာတော့ကိုလုံးဝမဟုတ်လို့ကိုလုံးဝပါသူကဆူတောင်းနေရမယ့်ဟာတော့မဟုတ်ဘူးဘဝတစ်ခုရလာရင်ကြိုးစားအထောက်အမှားလို့ဆိုလိုတယ်ဝိပတ္တိရှိတယ်လို့တမ္ပတ္တိကလည်းအ
ကာလတမတိအချိန်ကောင်းအခါကောင်းဂတိတမတိဘဝကောင်းဥရိတမတိရုပ်ရှင်အင်္ဂါလဘရဲ့နော်ရုပ်ရှင်အင်္ဂါလဘလို့ရှင်သူကကောင်းစားနိုင်တယ်ပေါ့ဘယောကတမတိကြိုးစားအထုတ်မှုတွေနဲ့ပြည့်စုံတယ်ကောင်းစားနိုင်အဲ့တော့တမတိတရား၄ပါးနဲ့ပြည့်စုံလို့ရှင်ကုသိုလ်ကအကျိုးပေးတယ် တမတိ၄ပါးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်အကုသိုလ်သူကအကုသိုလ်ကိုတားထားနိုင်တယ်လို့သူတို့ဆိုလို့တယ်အဲ့တော့လောကမှာဘဝမှာအစဉ်ပြေမှုမပြေမှုဆိုတဲ့နေရာမှာ
Ganghu mula tamodhadu hobya di ma ayenashin. Manisharaya magariwa ma yitara. Ganglu hora hare. Ajoyen tkuni ne pyora vare. Usa boka pinya yabu drekataro. Dona wiriya ne tasaine, tibinya ne tasaine. Ludiao jiwa hojaro. Gan ne jiwa msai mure. ปัญญาเนี่ยลงน่ะวิริยะเนี่ยจุษาอัธวะแต่จังหวะปัญญาตื่นญาได้ตัฏฐะได้ปัญญาเนี่ยจุษาอัธวะจ้ะเออแล้วลงรู้สิบวชมาจิบวชตุ๊ดแต่เถอะสว่าดามันกันทุกๆบวชมาคณะลูกเฉณีอย่ะๆบวชเยเฉณีเนี่ยอมิโซมั้ยคิดก้าวหน้าสิได้คิดไม่ก้าวหน้าสิได้ อเนฐากาวนาสิเดอเนฐาไม่กาวนาสิเดชุเซนเปยยวนาสิเดยุเซนปิสงนาสิเดลุงละวิริยะเนี่ยปิสงนาสิเดลุงละวิริยะชุเยนาสิเดสุดะตัมปฏิวิปฏิสุดะอเฉณีนี่แหละบวชมาพันธีนี่แหละอย่ามีฤทธิ์ขึ้นละเดจะช้าบาตาฤทธิ์ตะชู่บาตาฤทธิ์จ้ะรอบาเป้ผิดๆไปอะทะคินเนี่ยหลูรอช้าสุดะออกมา ဝင်ပြီးတော့ရက်လိုက်ကြတာချင်းနေကောင်းလဲဖရာသခင်လူတော်ချပဲချင်းနေမကောင်းလဲဖရာသခင်လူတော်ချအသက်ရှင်လဲဖရာသခင်လူတော်ရှိတယ်တေးသွားရင်လဲဖရာသခင်ကလူတော်ရှိတယ်အဲ့ဒီတခုတည်းနဲ့ပဲဖြည့်ရှင်းတယ်ရဟုရရဲ့ဆုံးမမှာတော့အဲ့ဒါကိုအကြောင်းတစ်ခုအနေနဲ့ထည့်ပြီးမဖြည့်ရှင်းဘူး กันเนี่ยตัมปฏิวิปฏิဆိုတဲ့အခြေအနေတွေနဲ့သာဖြည့်ရှင်းတာဖြစ်တယ်ပေါ့လူတွေနဲ့သက်ဆိုင်ပြီးလူတွေလုံးလို့ရတယ်လို့သူတို့ဆုံးလို့တယ်ကျင့်တဲ့ဆရာကောင်းတာဘာတော့ဆိုရင်ကိုယ်ကိုတရားရောက်ကလာပြီးတော့ဖန်တီးကြကိုခန့်ရတယ်ဆိုတဲ့ဘဝဟာကျင့်တဲ့ဆရာတော့မကောင်းကိုအားကိုကိုပြီးကိုကြိုက်တဲ့ပုံစံကိုလုံးလို့ရတယ်ဆိုတာကျင့်တဲ့ ကနေ့ခင်မှာဘာသာတရားတွေကိုစွန့်ပယ်ပြီးဖရီသင်္ကာဆိုပြီးတော့လုပ်နေကြတာရှင်လေအဲကိုဘဝကိုဖန်တီးတာပဲတခါကလေးလူငယ်လူရယ်တွေနဲ့တွေ့တဲ့အခါသူပြောတယ်သူကဖရီသင်္ကာအေးဟုတ်တယ်ဖရီသင်္ကာဆိုတာမင်းဒါဟာဘုရားဘာသာဟာလေဖရီသင်္ကာပဲပေါ့ဘာလဲဝဆက်ဆက်တွေ့တာမဟုတ်ဘူးကိုလို့ရင်ကိုရတယ်ကိုမလို့ရင်မရဘူး ကိုကိုနဲ့ပဲပတ်သက်တယ်တခြားအဟံဓာရီနဲ့ဆက်ဆက်ပြီးတွေးတာမရှိဘူးမြတ်စွာဘုရားရဲ့အဆုံးအမဆိုတာဟာလည်းပဲလုံးတဲ့လုံးထိုက်တာနဲ့မလုံးတဲ့မလုံးထိုက်တာဒီနှစ်ခုပဲပြောတာကျမ်းကကိုလုံးအမတွေရှိပဲကောအဲ့တော့ဖရီသင်္ကာဆိုတာတကယ်ပြောလိုက်မယ်ဆိုလို့ရှိရင်ဘုရားဗတာတွေဟာဖရီသင်္ကာတွေပဲဘာကြောင့်လို့ဆိုရင်ကိုယ်ဆိုတဲ့ခရီတာကြီးနဲ့ဆက်ဆက်ပြီးတော့ဘဝကို တွေးတော်တာမဟုတ်ဘူးကိုယ်အသိကိုယ်လုံလဝီရိယနဲ့လက်တွေ့အခြေအနေတစ်ခုနဲ့ဆက်ဆက်ပြီးတော့ကိုယ်ဘဝကိုဖန်တီးတာဖြစ်တယ်ဘုရားရဲ့အဆုံးအမကိုယူထားပြီးတော့ကိုယ်ဘဝကိုဖန်တီးကြတာဖြစ်လို့ဖရီသင်္ခါတို့သူတို့ပြောနော်ဖရီသင်္ခါတကယ်ကိုလွတ်လပ်တဲ့အတွေးခေါ်နေတဲ့အတွေးခေါ်တယ်တချို့ကတော့ဖရီဆိုတာကို တမျိုးထိပ်ပဲယူကောင်းယူလိုက်မယ်ကိုလို့ချင်အောင်လုပ်တယ်ပြောချင်အောင်ပြောတယ်ဆိုတာဖရီလို့ထင်တယ်လို့ချင်အောင်လုပ်တယ်ပြောချင်အောင်ပြောတယ်ဆိုတာဟာတော့အနည်းရရှိတယ်လုပ်တဲ့နာလုံးမှပြောတဲ့နာပြောမှလုပ်တဲ့နယ်မလုပ်တဲ့မှုဆိုတာကိုယ့်ဘာကိုတွေးတော့ဆင်ခြင်ရမှာဖြစ်တယ်ကိုယ့်ဘာကိုသိရမှာဖြစ်တယ်အဲ့ဒါထိအောင်မသိဘူးဖရီဆိုတာတော့အယူပဲပေါ့ ကောင်းတာဆိုတာကိုမသိတော့ဘူးเนาะလှုပ်တင်တာနဲ့မလှုပ်တင်တာကိုမသိတော့ဘူးဆိုရင်တော့ဒီလူကတော့ crazy ပဲเนาะအယူပွားရောက်တော့ရင်ဒီတိုင်းပဲဖြစ်တာပဲလေယူသွားပြီဆိုရင်တော့လှုပ်တင်တာလည်းမသိဘူးမလှုပ်တင်တာလည်းမသိဘူးသူလှုပ်ချင်တာပဲလှုပ်ပဲပြောချင်တာပဲပြောပဲအဲ့ဒါကြတော့စိတ်လွတ်သွားတဲ့ free မျိုး ဖြစ်တယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဖန်ဆင်းရှင်ဆိုတာတွေရဲ့တခြားပြောဆိုမှုတွေ
Can that day, no where you, Pesha Biro, Goye Boama, Gucci Baboya, Dread Lulas or Dreco, Bulo Soya de Sueno. Mangane, Dreco Mulan Yone Dora Sueno. Da Buddha Bahaya, Dreco Bella. Rodigini, D. Boa, a chinny eat, semi be mumia, so alio. Yes, of ya, did the narrow machi. Yes, of ya, hot on it. Look at Ludiha. Go a gong load. Todo. Magonari, net twitching twin. Go a magonari loaded. Todo. Gonari, net twitching twin. Can I come a level, Ludie, Nima, Tilu or Gone? Time to Magonari, pitching shit. How did you are a sore? Dive into a congas and consan it. Hello, a chainy muria. Pawa a chainy de kuya, same be mumiari vegetable. Any same be muri nepper debiro. Yes, of ya blue shimbiale. Dalio madabo do lore. Yes, of ya shimbiago. Babo be but the deep baban. Babo be but the deep patra. Magone Lule, the Karaka, a gong drain it that day. Babo be Luyoma in Chippecy. But the deep patra, a gong in Jumriade. Where come your rose? Ya wap papa nabisity. Do ye so are a loyalty, a juma be the woo so yen. A ya kade hadua. Where ya webby, Kulo Kuchetam hofu. Neodida, Kusa, Kusate. Ganjaro, a cool ye drink doing, a cool yeji dawa mamma hopeful. Dipping a Kusai, a cool di mamma hopeful. Gansura, leve, eight time, eh? Neodilo, Kulo, Kusa, Messrin, with the Wamlo ye babu. Neodiado, Kusa, Kusama, de chari, Sunday neo depo. Erima. Yawa papa nabisati. A sodi ariga. A jogo matolo devu soloshi in babobi. So you did. Pogo in chipasi. But the deep patra, a gone chungduini at a day. Taloga the wawaye, a semibi mu. Magone luale, a gone udwini. Paja magone luha, a gone dwido so. ตัวเองเลื่อยดีอ่ะจูมาพอดีบุยินนี่มีอุนันทารุเมชิดีเลยที่เราสรุปเลยบอกเนาะมาทั้งลาดีบุอะคุณลูกเดินเลื่อยดีอ่ะมาทั้งลาดีบุแต่เชนงอ่ะลูกทารีอะกาวนี่จูบุดูขันธ์นี่อะไรลูกที่เราสรุปเลยบอกเนาะแต่เชนงอ่ะลูกเฮรีอะกาวนี่อะไรจูบุดูขันธ์นี่อะไรทุกทุกอะคุณลูกเย็ดจูบุมาพอดีบุจูมาพอดีบุถ้าจะงงสารนี่เลยที่เราสรุปเลย Jadasa Pisati Papan. Eh, do load it, Macau Moody, a two baby, so you know. A tap barbo Baba leap, but the tea, a giant, so do we eat. A two day of love is so do we eat. Uba mame, two in it, a yetema, say me cut her. Dodo, Sekatama Madilu, a yetu liu taute. Gaune, Dalu de Gaune, Chure, Ire, Muire. Dodo, Sekate, a two baby, Surekaja, Tokapella. A Seka Madin Neu Surechima, Gaune did it. I go to Musrale, a dama bed. Achuta yomu, Mashi de Usina, du Gonzani, umawe. Achuta yomi, Sure Kajama, a sodwe be. Drusore. Totuwe, Bawama, semebi muria, bari donze. Badro be, badadi, papa. Ludo lugongale, sodwe in dwindi, Ludo lugong chippy melu, Maconza.
ဆိုရိနဲ့ဂျုံညင်ဂျုံနေတတ်တယ်ဘယ်ခါတော့ဆိုရာဝပတ္တရဏနပစ္စတိသူလို့တဲ့အကောင်းတွေဟာအကျိုးမပေါ်သေးဘူးဆိုရင်သူနဲ့တခဏတာတွေ့မှာတော့အဆိုးနဲ့တွေ့နေဥမှာပဲရတ္တာသပစ္စတိပတ္တရံအေးအကောင်းတွေကအကျိုးထုတ်လုပ်ပြီဆိုတဲ့အခါမှာတဲ့အထဘဒရောပတ္တရဏိပတ္တတိ ကောင်းတဲ့လူဟာကောင်းကျိုးတွေကိုရတော့မှာပါကောင်းတာတွေကိုတွေ့ရတော့မှာပါလို့သူဆိုတယ်ဒါကံကြမ္မာရဲ့သဘောတရားကိုမြတ်စွာဘုရားဘဝအခြေအနေတွေရဲ့အစဉ်မပြေမှုတွေဟာအခိုက်အတန့်အပြင်ရှိတယ်ဆိုတာကိုပြောတယ်နော်ရှိတယ်လို့ပြောတာဒါကြောင့်ရှိတာတော့ဆိုရင်ကောင်းတဲ့လူရကအကျိုးမပေးသေးလို့မကောင်းတဲ့လူရကအကျိုးမပေးသေးလို့အခိုက်အတန့်အတွင်းမှာ ကိုယ့်ရဲ့ယင်းနှမြုံနှံမှုတွေကအကျိုးမပေါ်သေးလို့ခိုက်တန်လေးမှာအကြတဲတွေကြုံတတ်တယ်လို့ဒီလိုသဘောမျိုးဆိုလိုတာပဲဖြစ်တယ်အဲ့ဒါဒီမြတ်စွာဘုရားရဲ့တရားဒေသနာတော်ဆင်ញင်ကြည့်ကြဖို့လိုအပ်တယ်ပေါ့ဘာနဲ့ပတ်သက်ပြီးတော့ဟောရတော်ဆိုဇေရဝံကျောင်းတကာကြီးအနာရဘိန်တထေးနဲ့ပတ်သက်ပြီးဟော ဇေရဝံကျောင်းတကာကြီးကတောဝတိမြို့ကသူမနာတထေးရဲ့သားပဲမိဘကကြွယ်ဝချမ်းသာတယ်ပိရိကတ်စာပေမှာရှာတွေ့မယ်ဆိုရင်သူတို့ဟာညီကိုနှစ်ယောက်လို့ပြောအောင်သူထတ္တနဲ့သူဖူတီအနာရဘိန်ရဲ့နာမည်ကသူထတ္တသူရဲ့ညီကသူဖူတီသူထတ္တနဲ့သူဖူတီဆိုပြီးတော့တထေးသားနှစ်ယောက် တုဒ္ဒတာဆိုတာငယ်စဉ်ကတည်းကအလှူတန်းဝါသနာပါတယ်ဘုရားဘာသာမဖြစ်ခင်ကတည်းကသူစိတ်ရင်းစေတနာရင်းကွာလူတွေကိုကူညီခြင်းနဲ့ကူညီတာပေးတယ်ဒါကြောင့်သူဟာစီးပွားဥစ္စာကိုလည်းစူးစမ်းရှာတယ်ဘလို့စီးပွားလုပ်တာတော့ဆိုရင်အယောင်းဝယ်လုပ်တယ်စိုက်ပျိုးရေးလုပ်တယ်နွားမွေးတယ်ဆိုရင်မွေးပြူရေးလုပ်တယ် နွားမွေးတယ်စိုက်ပျိုးတယ်အဲသူ့ရဲ့ဆွေးွားရေးပဲအဲ့ဒါနဲ့မိဘပေါ်ရတဲ့သူကကြွယ်ဝချမ်းသာတယ်ကိုရောင်းကိုယ်ဝဲထွက်တယ်ရာဇဂိုဘက်ကိုသွားပြီးအယောင်းဝဲလုပ်တယ်ရလာတဲ့အကျိုးမြတ်တွေကနေပြီးတော့တောင်တိမြို့မှာဆင်းရဲသားတွေကိုတမင်ကြွေးမွေးတယ်ဒါကြောင့်သူ့ကိုအနာထပိဏိကအနာထဆိုတာအာကိုရမဲ့တဲ့ပုဂ္ဂိုလ်တွေကို ပိန်ဓိကဆိုအစားအစာကျွေးမွေးသူလို့တိပ္ပယ်ရတယ်နေစဉ်သူကချက်ပြုတ်ပြီးတော့လာသမ्या လူတွေကိုကျွေးမွေးဒီကုသိုလ်ကောင်းမှုသူလုပ်တယ်ရာဇဂိုမျိုးသွားရင်ကနေပြီးမြတ်စွာဘုရားနဲ့သွားဆုံမိသွားတယ်ရာဇဂိုတထေးနဲ့သူတဲ့ကအမတန်ရင်းနှီးတဲ့တငယ်ချင်းနောက်ပိုင်းကျတော့ရာဇဂိုတထေးရဲ့နှမနဲ့သူနဲ့အိမ်အောင်ကြ ราชโยธีก็เลยตุ่นมาเนี่ยไอ้หนองจ๋าอเปญลันตะมี้หยอดผัดต่อจ๋าเลยตรุญญีมุเอริลูกก็นี่ပြီးတော့ราชโยธีไอ้หยอดเนี่ยไข่มาพระพุทธนี่เลยสุดแล้วตะเร็งโจจ๋าได้คาตุกรณ์ตั้วตุ่ยပြီးเมษวะพระองค์เตียหน่าไล่ได้คามาตรัสบันผิดตัวเลยไอ้นี่ก็นี่ပြီးเมษวะพระองค์ตาวฏิเมโจจั่วโบปิ่นลาแก่ล่ะဖြစ်တယ် 45ဥစနာကွာဝေးတဲ့သာသနာ့မြို့ကနေပြီးတော့မြောက်ပိုင်းဖြစ်တဲ့တာဝတိမြို့ကိုမြတ်စွာဘုရားပင့်တယ်စေတဥယျာဉ်ကြီးကိုအတရားဒင်္ဂါတွေကိုအစွန်ညင်းထိပ်ပြီးတော့ခင်းပြီးတော့စေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝေးတယ်စေတမင်းသားကမယောင်းကျင်လို့ဒီဈေးကိုပြောလိုက်တာ သို့တော့စေတမင်းသားဟာတရားရုံးရောက်တဲ့အခါကျတော့မိမသစ္စာလူမဂတိဆိုတဲ့ဂတိတရားတဲ့သူတို့ခေတ်ကသူပြောလိုက်တာကဇေရဝံဥယျာဉ်ကြီးကိုရောင်းမလားလို့သွားပေးတဲ့အခါကျတော့စေတမင်းသားပြောလိုက်တာရွှေတင်္ကားတွေပြည့်ခင်းရင်တော့ရောင်းမယ်ဆိုတဲ့စကားပြောလိုက်တာနော်
Treating out it can be way in Yamamas. Moe and I mulu do a timmy biolata. Who look at the gay canora? Treating out it was onion tea, you know, can like that. Treating us a shakery gondar. A little load of what yellow beulah, Yamayat, not so much. ကျောင်းလိုက်တယ်ဆက်ရှိကလေးကုန်သွားတယ်ကျောင်းဆောက်တယ်ဆက်ရှိကလေးကုန်တယ်ကျောင်းလွတ်ပူဇော်ပွဲကြီးကျင်းပါတယ်ဆက်ရှိကလေးကုန်သွားတယ်အဲ့ဒီလိုဝေချီတနမြောင်များစွာဥစ္စာတွေကိုဆွံ့လို့ပြီးတော့နာရဝင်းတတိယကြီးဟာရရရောရောနဲ့ဌာနကောင်းမှုတွေကိုလုပ်တယ်မြတ်စွာဘုရားစေရွန်ကျောင်းမှာတရင်သုံးနဲ့အချိန်ဆိုလို့ရှိရင်တနေ့ကို၃ခေါက်ကျောင်းရောက်တယ် မနေ့သွားရင်မနေ့စားစားတယ်နေ့သွားတဲ့အခါမှာအဖျော်ရေမကားညနေပါဆိုရင်အဖျော်ရေမကားပန်းနံသာစသည်ယူပြီးတော့သွားပြီဘယ်တော့မှလက်ချီချီနေမသွားဘူးသူ့အိမ်မှာလည်းပဲအမြဲတမ်းတန်ဃာတွေဒီမဲနဲ့ကတ်တဲ့ဆွမ်းကငါးရာနော်ရှားကုကတ်တာငါးရာအဲ့ဒါလို့တန်ဃာပေါင်းမြောင်များစွာကို အဲ့လိုတရားတရားအလွန်ကောင်းပြီးတော့စီဘောဥစ္စာရှာတယ်စီဘောဥစ္စာလည်းရှာတယ်ရသမျှစီစဉ်ဥစ္စာတွေကိုလည်းနေ့စဉ်နဲ့အမြဌာနကောင်းမှုတွေကိုကျိုးဆက်တာပြုတယ်သူကအလှူတန်းအလွန်ဝါသနာပါတဲ့ပုဂ္ဂိုလ်အဲ့ဒါလို့လှူတန်းတဲ့အခါမှာလှူတယ်ဆိုတာလည်းပဲမကုန်မဟုတ်ဘူးလေကုန်တာပေါ့ လှူတာဟာလှူချင်းကြောင့်လေသူကကုသိုလ်ရောရတာပေါ့ပစ္စည်းတော့ကုန်တယ်ပေါ့သို့တော့စီးပွားရေးအဆင်မပြေတဲ့အခါဆိုရှိလားစီးပွားရေးအဆင်မပြေတာဘာဖြစ်လာလဲဆက်ရှိကလေးကြွေးချထားတာတွေကမရအောင်တောင်းလို့မရအောင်ကြွေးဆောင်အဲကြွေးတွေပြန်မရအောင် ပြမရတဲ့အခါကျသူငွေကြီးလက်ပတ်မှုကခဲရင်သွားတယ်။ကမ္မကောင်းအကြောင်းလှတယ်လို့ဖြစ်ရတယ်။အစိရဝတီမြေကြီးကရေတိုက်စားတဲ့အခါမြေကဘာပေးမှာတွင်းနေကြီးတွေတူးပြီးတော့ရှေးခေတ်ကတော့ဗန်စနစ်လက်ရှိတာမဟုတ်တော့မြေကြီးတွေပဲမြုပ်တာ။အဲသူမြေကြီးတွေမြုပ်တဲ့နေရာကဘာပြုတ်လို့သူဆုတ်မြုပ်ထားတဲ့ရွှေတွေငွေတွေကပါသွားတယ်။ ကဘာပြုတ်တဲ့ထဲပါသွားလို့ဆက်ရှိကလေးတော့ကအရှုံးပေါ်သွားတယ်။ကျွေးပြန်မရတာဆက်ရှိကလေးပါသွားတာဆက်ရှိကလေးဆိုသူကစီးပွားရေးကြက်တဲသွားတယ်။ကြက်တဲသွားတော့တန်ဃာတွေကိုတော့သူစူးစမ်းလှူတယ်။သို့တော့ဆိုင်းရမဲမဲတောင်းရမဲမဲကိုယ်ခွေရမဲတဲ့ပုဂ္ဂိုလ်တွေကို တိစင်ထမင်းကျွေးကိုကြတော့ဆန်ကောင်းနဲ့မကျွေးနိုင်တော့ဘူးစကွဲကိုဝယ်ပြီးတော့ချက်ရတယ်စကွဲထမင်းကိုကျွေးတယ်မြတ်စွာဘုရားစီအဲ့ဒီလိုအချိန်နေကြုံတဲ့အချိန်မှာမြတ်စွာဘုရားစီရောက်သွားတော့မြတ်စွာဘုရားကတဏ္ဍာကောင်းမှုနဲ့ပတ်သက်ပြီးမေးတယ်အိမ်မှာအလှလူနိုင်သေးရလားလို့စီဝါရေးအချိန်နေမေးတော့ တပည့်တော်လှူတော့လှူပါလေဗျာဒါပေမဲ့လို့စိတ်တိုင်းမကြဘူးစကွဲထမင်းမယ်ကျွေးနိုင်ပါတယ်လို့ဆိုရသော်ဗျာကစိတ်ကသာအဓိကဖြစ်ပါတယ်ကောင်းတာဆိုတာအဓိကမဟုတ်ပါဘူးဆိုပြီးစိတ်ထားတတ်ရင်မြတ်တယ်ဆိုတဲ့အကြောင်းဝေလာမတုတ်တံမှာမြတ်စွာဗျာဝေလာမတုတ်တံကိုဟောတယ်ကောင်းတာဖြစ်စေ မကောင်းတာဖြစ်စေမြားများဖြစ်စေနေပါတာပဲဖြစ်စေလှူတဲ့အခါမှာစိတ်စေရနာအဓိကကြတယ်ဆိုတာကိုဟောပြောပြီးတော့ဝေလာမတုတ်တံကိုဟောတယ်ငါဟာဝေလာမပုံနာဖြစ်တုန်းကဆိုလို့ရှိရင်တဲ့ငါအလှူကိုလာရောက်ပြီးတော့စာသုံးကြတဲ့ပုဂ္ဂိုလ်တွေဟာတရဏဂုံတည်တဲ့လူတယောက်မှမပါဘူးတဲ့ ငါးပါးတိလာလုံတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးတဲ့အဲ့ဒီလိုအခြေအနေမျိုးတွေမှာငါလှူခဲ့ရတယ်ပေါ့အခုဟာတတိယကြီးလှူရတဲ့အခြေအနေတွေဟာအမှန်တမ်းကောင်းနေဆိုတဲ့အကြောင်းမြတ်စွာဘုရားအားပေးစကားဟောကြားတယ်
วิลามันตะกูฮ้อไล่ตะเอ้อน่ะดอติตูอ่ะใส่ชะนะมูยะตัวสีพอยิอเสมเปียเดอะคามาบาเนจုံยะเปียนเนาะซะตะเทจี้ไอ้มาสะดุฐะเหมี่ยวตะกาหมုတ်มาส่องนี่เดส่องเนะสุดาไอ้มาเนียยะถ่าเดเน็บปอเนาะโพมิซูเน็บปอ ดูในนี่แหละไอ้นี่มาเลยเว้ยตรุก็เลยเว้ยดูเนี่ยปัดเสร็จพี่แล้วยောက်ชื่อนี่จ้ะกูเนี่ยปัดเสร็จยောက်ชื่อนี่ดากูจ้องน่ะไอ้เนี่ยปัดเสร็จพี่ยောက်ชื่อนี่ไอ้จ้องน่ะปอตรุก็บดุก็มาจุติฉ่าดาเราไม่เข้าหูสร้างสุดแล้วสักกะลงเปล่าไปมั้ยลูกเนาะตรุก็สร้างค้านดาเราไม่เข้าหูกูเนี่ยปัดเสร็จเนี่ยมาลาผิดเด้ลูกไปเอาไม่ปอกูไอ้นี่มาไอ้เหมียวนี่บาดิลาไม่ได้จ้ะหูล่ะนี่ล่ะเว้ย ไอ้เหมียวนูเป้งกูรู้สวยกองเนี่ยดูยောက်เหยยောက်ล่ะล่ะเว้ยเอ้อล่ะรู้เว้ยมะเมียอะไรตะตวาฤเลยเว้ยกูเนี่ยปัดตะบียောက်นี่ล่ะฤชื่อตรุแล้วตรุบัวเนี่ยตรุยောက်ล่ะจ้ะกูเนี่ยปัดเสร็จเสร็จนี่จ้ะอนาฤทธิ์ตะรีอีไอ้มาตูเสร็จเสร็จพี่แล้วนี่เด้นักอ่ะตูแล้วตาฤทธิ์ตะมี้ฤเนี่ยเว้ยลูฤเลยเว้ยตางแกตะมี้ไงฤเนี่ยไอ้ดกาหมုတ်มา ตุณีเสียบ่มไม่มาเนี่ยตุณีเลยรู้สึกไอ้นารวินตรีจีเสียนทุกข์ยောက်ตั่วได้เฉยนี้มาตัวอ่ะดีเฉยเนาะตาตุเปล่าลุยาแม่เฉยแม้นารวินตรีจีเองโตตางาฤจั่วๆลาได้คําตัวอ่ะทุกเนี่ยตุมณีနိုင်มูซึ้งๆไปเนี่ยติราชื่อเนี่ยยะหันตางาฤจั่วลาได้คําตัวเนี่ยตุมณีနိုင်มู เส้นเส้นพี่รอไปอ่ะเอ้อหูตูไม่เลิกชินสึกเป็ดไอ้กองเย็นแม่เอ้ยอ่ะนี่กองเย็นมณีอ่ะผิดเลยลาเวียมีตัวจะตะบ้าจั่วน่ะเส้นไปอ่ะเอ้อไม่เลิกชินตูสึกเป็ดนารวินตรีจีก็เลยเปล่ามาตูไม่เปล่าเยอะนารวินตรีจีเสียนตั้วไปสุดแล้วเฉยมาตัวน่ะอกั่วกองมั้ยสุบี ญาติกองเจ้านารวินตะเทจีไอ้ห่าแม่กูโกยองโกวาเนี่ยยောက်ล่ะกูเรียนปะตอดะบันปกุสรตัวอาชิงวาชื่อเลยบ่บดุแลหลุเมิดตะกาส่องสรุฐะตะกาหมုတ်มาส่องเนี่ยนับบาบาไคษะลาดาแลสุตะเทจีโกอ้อว่าดาไปมะหลุลาดาแกบาอ้อว่าดาตรงเป็ดว่าอ๋อนะสอ ตะเรจีกูก็ได้หลุนลงอาจิโนซินเยตัวไปหมดล่ะเจ้าสอดตรงก็เลยเสร็จกรีกงเนี่ยมีเวรแล้วเสร็จกรีกงเนี่ยเจ้าหลุปูโซไว้เนี่ยเสร็จกรีกงเนี่ยไอ้หลุกรีบ้องเหมี่ยวๆสว่าต้องฉะพี่တော့อะคูแล้วเวหลุไล่ตั้นไล่ลงนี่ล่ะไอ้แต่เจ้ามุโลสีบ่าองค์ษาฤยอบ้าพี่တော့ซินเยล่ะเด้อบ่ ถ้าจะหมดอลุตั้งโหช่อบาสีบวายิโหโจซาลุบบาอลุตั้งโหช่อบาซะบิแล้วเนาะเปียวတော့นารวินตะเทยอ่ะออดาเมยออดาล่ะครบบาเนี่ยเมลุณัดမျိုးดิยาท่องมะกะงาละเปียวเลยงากะงาปิสีงาหลุดางาลงว่าบ่หมู่กูไอ้นี่တော့งากู อลุง้าเยอลุปวยโกสอๆก้าก็เปล่าเด้ปกกูอลุเป็ดอ๋อผิดตาผิดต่อจ้ะเมงง้าไอ้มันไม่เนเนี่ยถั่วตัวไล่คุกิจ้ะเนาะอัญญีซ้าတော့ขอว่าตอกတော့ขอว่าลุบหัวนัดตองม้องม้องทุบไล่ดีเด้เนาะนัดตองม้องทุบไล่ดีอลุม้องทุบไล่တော့ ตุ้ยมณีเนี่ยสอปั้นไส้น่ะตุ้ยปั้นน่ะโอ้อะตุ้ยเนี่ยปั้นไส้เนี่ยเนี่ยมีได้มณีเนี่ยสอมณีเยတော့ถั่วตัวได้อาการมาตาฤตมีฤแลซ้วไปแล้วโหน้าแลณีเสียไม่ใช่ดีน้าแลณีปั้นไส้มุฤเนี่ยใช่น่ะตรุโลกมาแล้วลุเปลี่ยนมาโลเว้ยปั้นไส้มุฤเนี่ยใช่ติเปียไม่จริงเนี่ยเนาะปั้นไส้มุใช่เลยไม่ใช่ฮู้สอดีเจ้าเนี่ยอ่ะคุยฤจิตรุอ่ะแล ตรุเป็ดลายห่าวเนี่ยเลยตัวอะไรตุ๋นเนี่ยเลยนี่ตุ๋นตั้งมั่นนี่จ้ะล่ะตรุก็บดุก็มาป่ายซาไปล่ะหมอเจ้าแลกัดนี่จ้ะราจริงตุ๋นๆเว้ย
အမေရှေ့ချမ်းကကောင်ကနောက်ချမ်းကကောင်လိုက်မောင်းထုတ်တယ်။နောက်ချမ်းကကောင်လည်းရှေ့ချမ်းကောင်မောင်းထုတ်။တောင်ချမ်းကကောင်လည်းမောင်းထုတ်။အဲ့ဒါအော်ထုတ်တာပဲမောင်းထုတ်တာ။သူ့နေရာနဲ့သူပိုင်ဆိုးနေကြတာ။အဲ့တော့ဒိဋ္ဌိဆန်နေတော့အဲ့လိုပိုင်ဆိုးတယ်ဆိုဘုံကံရှိတဲ့နတ်တွေလည်းပဲဒီလိုပဲသူကလည်းသူပိုင်တာရှိမှာပေါ့နော်။အဲ့တော့နေရာမရှိတဲ့အခါကျတော့မျိုးဆောင်နတ်စီသွားချင်း
ဆိုတော့နမင်းကြီး၄ပါးစိတ်တော့နမင်းကြီး၄ပါးလည်းမင်းလောက်ထတာလွန်းလွန်းနဲ့ငါလည်းမပြောရဲဘူးတဲ့ဒါကြောင့်မင်းကြီးတော့ပြောတော့ဒါကြောင့်မင်းကြီးကလည်းငါလည်းပြောလို့မရဘူးတဲ့အဲ့တော့ငါအကြံတစ်ခုတော့ပေးမယ်အဲ့ဒါသေးကြီးမှာဆုံးနေတဲ့ငွေကြေးဆက်ရှိကလေးရှိတယ်အဲ့ဒါကိုတသေးကြီးရဲ့လူယုံတော်ဘန္တာဒိအတွင်ယူပြီးတော့ ဆုံးနေတဲ့ဟာတွေကိုလိုက်ရှာလိုက်ပြီးတော့ပြန်တောင်းတယ်အဲ့ရွှေတွေငွေတွေရအောင်ပြန်လုပ်တယ်သူဆုံးနေတဲ့ဆက်ရှိကလေးကိုပြန်ရအောင်လုပ်ရေထဲမှာမျောပါသွားတဲ့သူမြုပ်နှံထားတဲ့ငွေတွေနဲ့မင်းအစွမ်းတတ္တိနဲ့ပြန်ရအောင်အကုန်လုပ်တယ်ပန်းရှင်မဲ့ဆက်ရှိကလေးလည်းရှိတယ်တဲ့အဲ့ဒီပန်းရှင်မဲ့ဆက်ရှိကလေးကိုလည်းပဲမင်းရအောင်လုပ်ပြီးတော့သူ့ရဲ့ဘန္တာ ကိုယ်တော်နေတဲ့ထဲ့ပေးလိုက်လို့အဲ့ဒီလိုထဲ့ပေးပြီးတော့သူဟာမိုက်မဲမိလို့အပြစ်ဒဏ်ကိုထမ်းရပြီးပါပြီသူမှားမိတာကိုတိခံခွင့်လွတ်ပါနေပြရစီပါလို့သွားခွင့်တောင်းတယ်အဲ့ဒါဆိုရင်တော့မင်းကြည်အေးလိမ့်မယ်ပေါ့နော်အဲ့တော့ကြည်အေးလိမ့်မယ်ဆိုတော့တရားမင်းကြီးကြံပေးတဲ့အတိုင်းပဲသူကဆုံးနေတဲ့ငွေတွေအကုန်လုံးရအောင်လုပ်တယ် ရှိတဲ့ပါသွားတဲ့ကဘာပြိုတဲ့ထဲပါသွားတာတွေကိုလည်းသူအစွမ်းတကူနဲ့ရအောင်လုပ်ပြီးတော့ကိုရောင်းနဲ့ထည့်ပေးတယ်နောက်တစ်ခါပိုင်ရှင်မဲ့တွေကိုဆက်ရှိကလေးကိုလည်းယူပြီးတော့ထည့်ပေးတော့တထေကြီးကပြန်ပြီးတော့ကိုရောင်းလေးရတနာတိုက်တွေကပြန်ပြီးတော့ပြေသွားတယ်အဲ့ဒီနေညမှာသွားပြီးတော့တထေကြီးစီသွားခွင့်ပန်းနဲ့ခွင့်တောင်းနဲ့ပေါ့သူဟာဆင်းရဲဒုက္ခရောက်နေတဲ့အကြောင်း ဒါကြောင့်မလို့သူ့ကိုနေခွင့်ပြုပါလို့အဲ့ဒီမှာဒံလဲထမ်းပြီးပြီးသူ့ကိုနေခွင့်ပြုပါဆိုတထေကြီးကခွင့်ပြုလိုက်ပြီးသူ့ကိုမြတ်စွာဘုရားအကြောင်းကိုလိုက်ခဲ့ဖို့ခေါ်သွားတယ်ခေါ်သွားပြီးမြတ်စွာဘုရားကိုကြိုးကြောင်းရှောက်တယ်ရှောက်တဲ့အခါမှာမြတ်စွာဘုရားခုနဟာကိုခေါ်တာဖြစ်တယ်နော်ပါဘောပြီ ပတ္တတိဘဒ္ဒရံယာဝပပ္ပနပိစတိယရာစပိစတိပပ္ပံအထပါဘောပပ္ပာနိပတ္တတိမကောင်းတဲ့လူတွေဟာမကောင်းတာတွေကမကောင်းတဲ့လူပင်ဖြစ်မကောင်းတဲ့လူတွေဟာမကောင်းတာကအကျိုးမပေးသေးဘူးဆိုရင်အကောင်းတွေ့နေတတ်သေးတယ်မကောင်းတာတွေကအကျိုးပေးပြီဆိုရင်တော့မကောင်းတာပဲတွေ့ရလိမ့်မယ်ဘဒ္ဒရောပိပတ္တတိပပ္ပံယာဝဘဒ္ဒရံနပိစတိ ရာဇပစ္စတိဘဒ္ဒရံအထဘဒ္ဒရောဘဒ္ဒရာနိပတ္တိလူတော်လူကောင်းတွေဟာလည်းတစ်ခါတည်းအကျိုးမပေးသေးဘူးဆိုရင်အကောင်းကအကျိုးမပေးသေးရင်အဆိုးတွေ့နေတတ်သေးတယ်ဘဝဆိုတာအချက်စင်မပြေဖြစ်တတ်တယ်ဆိုတဲ့အကြောင်းမြတ်စွာဘုရားဒီအဆုံးမတရားအချုပ်အားဖြင့်ဆိုလို့ရှိရင်ကောင်းတာလုပ်ဖို့မကောင်းတာတွေကရှောင်ကျင်မှု ကောင်းတဲ့လုပ်တဲ့ပုဂ္ဂိုလ်ဟာအခိုက်အတန့်မှာမကောင်းတာတွေ့ပေမဲ့လို့ရေရှည်ကြတော့ကောင်းတာတွေ့မှာပါမကောင်းတဲ့ပုဂ္ဂိုလ်တွေဟာတော့ရေရှည်ကြတော့မကောင်းကျိုးတွေကိုခံစားမှာပါဆိုတဲ့ကမ္မနိယမှာသဘောတရားကိုရှင်းလင်းပြီးတော့မြတ်စွာဘုရားဟောကြားဆုံးမပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဟာလည်းတောတပါဖြစ်သွားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တတွေ့ရဲ့ဘဝမှာလည်းပဲဘဝအခြေအနေရဲ
ဒီနေ့ဘဝအခကျွန်တော်တို့ရဲ့ဘဝအခကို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 ကျွန်တော်တို့ရ
Mida boya, tadawa miyazwa, viyangwa, chanda javadi, tadawa miyazwa, viyangwa, chanda javadi, vidayi jan, tonga pshan, Injan Javadi, Vidayi Jan, Long Apshan, Injan Javadi, Eshi Jamma, Sichanla, Buya Sanda Pivazi, Eshi Jamma, Sichanla, Luya Sanda Pivazi, Dhammo Dharam Bivaitava Na Vidata Vitamu Hedda Azra Maradhi Divavon Nivana Yandu Dharo Dhammo Dharam Lova Dota Moa Saitam Kimyao Chiye Daya Sego Bivaitava Vanta Swimya Tau Jaya Na Jaya Kono Jao Vidata Vipusa Nyanao Gileta Sayadao Hudamiyarodhi Dhammu hatta pincha vetvin yimitinna gaito kinsin lwimpyao bimiyao aumpepyao akodhi hondu sajimadri pshidja pasi kondari asaramara ojinle kwa najinle kinti jinle shindhato didiwa unginita ubukhati kinyi ya sipshibhithato nivana nivana hukho imyurodo Dharavodhya chikhensikam vinyadurodhimyadudhi Yandu parami sinsimyinemyinve Malimbondhi sayodho mujabhasi gondhati